ပါပါပါဆိုတဲ့ပါပေါင်းလုံးမီဒီယာတွေရဲ့ပြောဆိုချက်လှုံ့ဆော်ချက်ဘာသာမိုင်းတိုက်မှုတွေဟာဘလောက်တောင်လက်တွေ့အခြေအနေနဲ့ကွာဟနေတယ်ဆိုတာညဝါထင်ထင်တွေ့ပြန်ရမှာဖြစ်ပါတယ်မီဒီယာများအနေနဲ့ကတော့ကိုမီဒီယာယက်တည်နိုင်ရေးအတွက်ဒီလောက်ဟိုခါကြဖို့မလိုဘူးလို့ပဲကျွန်တော်ပြောချင်ပါတယ်ဂျွန်ဆန်နေနေကပြုတ်လုပ်တဲ့အာဏာသိမ်းစစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာပ
ွဲတာမျိုးကိုစစ်ကောင်စီအာဏာသိမ်းပြီးကတည်းကတောက်လျှောက်လှုပ်ဆောင်နေတာဖြစ်ပါတယ်။ဥပမာအဖြစ်ဇွန်လ1ရက်နေ့ည8နာရီကမန္တလေးမစွန့်ရင်တိုက်တဲ့ကျောင်းတိုက်ကတန်ဃာတော်တွေပြေးရွတ်နေချိန်မှာစစ်ကောင်စီတပ်ဖွဲ့တွေရောက်လာပြီးတော့ဆဲဆိုချိန်မောင်းပြီးပြစ်ခတ်ခဲ့တယ်ဆိုတဲ့သတင်းဟာမမှန်ကန်ဘူးဆိုပြီးဇွန်လ4ရက်ထုတ်စစ်ကောင်စီရဲ့သတင်းစာတွေမှာဖော်ပြခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနေ့ညပြေးရွနေချိန်မှာစစ်ကောင်စီတပ်တွေကားလေးစီးနဲ့ရောက်လာပြီးဆဲဆူချင်းချောက်ပြီးတော့ပြစ်ခတ်ခဲ့တဲ့အတွက်တန်ဃာတော်တွေထွက်ပြေးခဲ့ရပြီးတန်ဃာတစ်ပါးဆိုရင်ဒဏ်ရာရခဲ့တယ်လို့မဆိုရင်ကြောင်းတိုက်ဆရာတော်တစ်ပါးကမြန်မာနိုင်ငံကိုဂုလိုမိန့်ကြားပါတယ်။ဆွေတော်ပြေးရွမတတ်ဘူးဆွေတောင်းတဲ့အချိန်မှာစစ်ကောင်စီကဝင်ပြီးတော့တန်ဃာတော်တွေဆဲဆူချင်းမောင်းဆွေတော်တန်ဃာတွေကဒီလိုတွေဆဲဆူချင်းမောင်းကားတွေရောက်လာတော့အော်ဒီလေတောင်းလို့ဝင်ပြီးရပေါ့ဒီတော့နောက်ဆုံးအကောင်ကအကောင်ကတောင်းခါကိုအကောင်ကထောက်ရတယ်ဒီအဲ့လိုမျိုးတောင်းတယ်တက်တောင်းကြည့်ရပြီးတော့ဘာလဲတော့ဘယ်လိုတောင်းလဲအဲ့လိုမျိုးပြောတာလဲတမန်တော်ထောက်လို့ပြီးရတာပေါ့ဒီကျောင်းပေါ်ကမှအခုကလေးကဖုံးပြောတယ်ဘုရားရောက်ဖုံးပြရတယ်ဖုံးပြရတယ်ဖုံးပြရတယ်ဘုရားနဲ့တတော်နေနေတယ်ပြောလို့ဆိုတော့တကယ်ကျွန်တော်လည်းဒီကဘာသာရေးပြည်လာအောင်လုပ်တဲ့အပေါ်မှာတောင်းပန်ဝင်ပြီးဆက်သွယ်ချင်းပေါင်းတော့အမေတို့လောကမှာလုပ်နေတာမျိုးဒီလိုကမျိုးပါတဲ့ဆက်ဆံရေးကိုဆက်ဆံတော့အိမ်မှာဘာသာရေးပြောင်းရင်းနဲ့ထိခိုက်တင်ရတယ်ဘာလို့ဆိုရင်ဦးကောင်းနဲ့ဒူးနဲ့တော်တော်လေးတန်ရသွားတယ်ဒါကြောင့်စစ်ကောင်စီထုတ်သတင်းစာတွေမှာဒီဖြစ်ရပ်နဲ့ပတ်သက်တဲ့သတင်းဖော်ပြချက်ကိုကန့်ကွက်ကြောင်းကြေညာချက်တစ်စောင်ကိုလည်းမစိုးရင်တိုက်သည့်ကျောင်းတိုက်ရဲ့နာကအဖွဲ့ကဇွန်လ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။သတင်းစာဆရာတဦးဖြစ်တဲ့ဦးစီတောင်မြင့်ကတော့ဆရာနာသိမ်းပြီးတဲ့နောက်မှာသတင်းအမှောင်ချခဲ့ပေမဲ့မြန်မာပြည်မှာလူသုံးများတဲ့ Facebook နဲ့ပုဂ္ဂလိကသတင်းဌာနတွေကိုအပြည့်အဝမထိန်းချုပ်နိုင်တဲ့အတွက်စစ်ကောင်စီအနေနဲ့သတင်းတွေကိုလိညာထင်ချံပြီးဂုလိုဝါဒဖြန့်နေတာလို့သုံးသပ်ပါတယ်။ပထမတစ်ခုကစစ်တပ်ကလုပ်နေတဲ့သတင်းထုတ်ပြန်မှုတွေဝါဒဖြန့်ချီမှုတွေကအဓိကသူကဥတည်နေတာကသူ့ရဲ့ဟိုစစ်တပ်အတွင်းကိုအတွင်းပိုင်းကိုပေါ့နော်အဓိကဥတည်နေတာဒါကသူသတင်းထုတ်ပြန်နေတဲ့ပုံစံတွေပြောတာပေါ့နော်အကုန်လုံးသူဟိုလိညာပြီးတော့သူထုတ်ပြန်တယ်ပမှန်တာတွေသူထုတ်ပြန်တယ်တော့တဲ့နေကိုထိန်ချန်တယ်အဲဒါမျိုးတွေသူလုပ်နေတာလုပ်နေတဲ့အခါကျတော့အဲတစ်ဖက်မှာပြန်ကြည့်လိုက်တဲ့အခါကျတော့ဒီခုနကောင်ကလို့ပေါ့နော်ဟိုအစိုးရမီဒီယာမဟုတ်တဲ့တခြားသောမီဒီယာအသီးသီးကနေတက်နေတဲ့အဲတင်းထုတ်ပြန်မှုတွေကလည်းထိရောက်တယ်ဆိုတဲ့သဘောကိုတွေ့လာရတယ်ထိရောက်တာမှအခုဆိုရင်ကျွန်တော်ခတ်မှန်းသလောက်ဆိုရင်တာမန်ပြည်သူတွေကတော့ပြောဖို့မလိုဘူးပေါ့နော်သူတို့စီအကုန်ရောက်တယ်ဒီပြင်ကိုကြည့်ရတာသူတို့ဟိုတက်တွင်းကိုလည်းရောက်တယ်နဲ့တူတယ်အဲ့တော့တပ်တွင်ကလူတွေအဲ့လိုမျိုးကြည်ရတယ်ရှူရတယ်ဖတ်ရတယ်ဆိုတဲ့အခါကျတော့အဲ့ဒီဥစ္စာကိုသူသိပြီးတော့မခံနိုင်ဘူးခံနိုင်တဲ့ပုံမရှိဘူးမရှိတဲ့အခါကျတော့သူ့ဝါဒဖြန့်ချီလမ်းကြောင်းနေပြီးတော့မှအသားတွေကိုမမှန်ပါဘူးပါညာဆိုပြီးတော့မှလုပ်ရတဲ့အဆင့်ကိုရောက်သွားတာလုပ်တဲ့အခါကျတော့လေခုနကတော့လို့ဟိုအလိညာကြီးဆိုတဲ့ဥစ္စာကတော့ဟိုဖတ်တဲ့လူတိုင်းကတော့သိကြတာပေါ့ပုဂ္ဂလိကသတင်းဌာနတွေဖြစ်တဲ့မြန်မာနိုင်ငံအပါအဝင်မြစီမာ TVVARI နဲ့ခေတ်သစ်မီဒီယာတို့ကဖော်ပြတဲ့သတင်းတွေဟာသတင်းအမှားတွေဖြစ်တဲ့အကြောင်းကိုစစ်ကောင်စီထိန်းချုပ်ထားတဲ့ကျင်းမုံမြမအလင်းနဲ့မြောက်ရီသတင်းစာတွေမှာအမေးဖြေကဏ္ဍပုံစံနဲ့ဇက်တိုက်ဖော်ပြနေပါတယ်။အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီကလိုင်စင်ပိတ်သိမ်းလိုက်တဲ့သတင်းဌာနတွေကတခုဖြစ်တဲ့ခေတ်သစ်မီဒီယာတီထောင်သူဦးတလုံဇောင်းထက်ကလည်းစစ်ကောင်စီအနေနဲ့သူတို့ရဲ့ပြည်သူတွေအပေါ်ကျူးလွန်မှုတွေကိုဖုံးဖိဖို့အခုလိုလုပ်နေတာလို့ဆိုပါတယ်။တရင်မားပါတယ်လို့သူတို့ကဟိုလှုပ်ချင်တဲ့ခါကျတော့ဒီအရင်ပုံစံအတိုင်းပဲဒီညာနေပြီးတော့အဲ့လိုမျိုးတရင်သားတွေကနေပြီးတော့ဟိုပြန်ခဲ့တာပေါ့ဒါပေမဲ့ခက်တာအရင်ခက်နေမတူတာကအခုလူတွေအားလုံးကဒီ social media platform ဟာလား Telegram Facebook Twitter ဆိုတဲ့ဟာအားလုံးလူတို့ကဘလောက်ပဲပိတ်ပိတ်အလမ်းမီနေတဲ့ခါကျတော့သူတို့စူးစမ်းကြည့်တာပေါ့နော်ဒါပေမဲ့ခက်မမီတော့တဲ့မူဝါဒအဟောင်းနဲ့ဒီလိုမျိုးပြန်ပြီးတော့ဟိုမီဒီယာတွေတုံ့ပြန်တဲ့သဘောပေါ့တကယ်ဆိုလို့ရှိရင်သူတို့ပိတ်ပင်ထားတဲ့ဆိုရယ်မီဒီယာတွေကိုသူတို့ကကိုယ်တိုင်ကသူတို့ကိုယ်တိုင်ကဟိုဘယ်လိုပြောမလဲဒီ
through paper tire social media platform, la coco chibido, through my Ariha Dogushi, the mama Pitiana, through now Jomalo, Ujima, the general CEO, the Gera, the Rini, who pooped in a drained out remote, Pitulu, and a general Domagati, verifications were debit chalop and lobido, Pitulu put a drainage or a pianti Sandia, I don't lie a drainage one three money. အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့သူတို့ဒီအမှန်တရားပေါ်မှာဟိုသူတို့မခံမရနိုင်ဖြစ်လာတာပေါ့နော်သူတို့လုတ်တာတွေမဟုတ်တာတွေလုတ်ထားတာတွေပေါ်လာတယ်သူတို့မှမခံမရနိုင်ဖြစ်လာပြီးတော့ဟိုရာမီရတဲ့နီလန်းနဲ့ပြန်တုံ့ပြန်တယ်လို့ပဲထင်ပါတယ်အာယာဒီဘောရဲ့ဘောရဲ့ဘောရဲ့ဘုဆိုရင်စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေအကြမ်းဖက်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ပြည်သူရှေ
ဒီနေ့တက်တွင်းမှာသတင်းအမောင်းချထားပြီးမြေပြင်အခြေအနေမှန်တွေကိုသိရင်ဘက်ပြောင်းမဲ့တက်မလို့သားတွေများလာမှာတက်တွင်းပုံကံမှုတွေဖြစ်လာမှာကိုစိုးရိမ်တာကြောင့်တစ်ဖက်လက်နဲ့ဂုလိုဝါရပြန်ဖြန့်နေတာလို့အာနာဖီဇန်ရဲ့လှုပ်ရှားမှုစီရီယံမှာပါဝင်နေတဲ့ဗိုလ်ကြီးလင်းထအောင်ကပြောပါရစေဒီကတော့ဟိုကျွန်တော်တို့တဲမှာဒီလိုမျိုးပေါ့နော်ပြင်ပမှာပြည်သူတွေကိုပြည်သူကိုရန်သူလို့တတ်မှတ်အ
ဖေဖော်ဝါရီလတည့်နေ့အနာသိမ်းပြီးခရက်ကဒေါက်ရှောက်လုံးဆောင်နေတာဖြစ်ပါတယ်။ဒါတော့ပြည်သူဘက်ကနေပြီးတော့ဥမာကျွန်တော်တာကီတာကိုတင်ငန်းကျွန်းလို့ပုံစံမျိုးတွေအတက်တက်ရောက်တယ်။အဲကျွန်တော်တို့ဟိုတခြားသတင်းတွေကိုတို့တက်သေးအောင်မရဘူး။မရောက်ဘဲနဲ့အဓိကလှုပ်ရှင်တာကတော့ပြည်သူနဲ့တက်ကိုတွေးခွဲတာပေါ့နော်။တွေးခွဲတဲ့ပုံစံမျိုးလုပ်တာ။ဒါတွေကိုသိရင်တက်မလို့ကအမားတွေလုံနေရတ
무슨 루미알라 두드쳐 시비메 드레나마 야 50 조 판시 칸하야레 루 나이가인 쩐다 먀 꾸니 쏘쇼 예팅 에에피피가 드렌 톡변 타바레 크먀